အားလုံးပဲမြင်လာပါကျွန်တော်ဒီနေ့ရောက်ရှိနေတဲ့နေရာကတော့ကရင်ပြည်နယ်မှာရှိတဲ့မြောက်ရီမြို့ကိုရောက်ရှိနေရပဲဖြစ်ပါတယ်ပထမဦးဆုံးမြောက်ရီမြို့ရဲ့အထင်ကရနေရာလေးဖြစ်မြောက်ရီမြို့ရဲ့ကျက်တီဆောင်နေရာလေးတစ်ခုဖြစ်တဲ့စံတော်ရှင်ရွှေမြုံဝန်စီရုံမြို့ကြီးကိုသွားရောက်ဖို့မြင်မှာပဲဖြစ်ပါတယ်ပြီးရင်တော့မြောက်ရီမြို့ရဲ့ကိုဆန်ကန်နဲ့လက်ပတ်ပြီးတော့ကြည့်ရှုမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့အတူတူလိုက်ပြီးတော့လေ့လာကြည့်ကြရအောင်နော်မြောက်ရီမြို့တမိုင်းနဲ့စံတော်ရှင်ရွှေမြုံဝန်စီရုံမြကြီးရဲ့တမိုင်းချင်းကိုဆက်ဆက်ပြီးတော့ပြောပြရမယ်ဆိုရင်တော့မဟာတက္ကရာ130ခုနှစ်ကရဏကတိုင်းသူဝနာဘုံမီအရှင်တိတ်တတကမင်းကြီးညရဆံပြည့်ရဲ့နောက်မှာတော့ဇေယျမြို့ကိုအုပ်စိုးသည်ပညာအိန္ဒသေနရာဇာမင်းကကရဏကတိုင်းမှာခွဲခြားကတိကြမြို့နယ်ဖြစ်တည်ထောင်ခဲ့ပါတယ်မြို့သားမင်းပညာသည်၎င်း၏နေပြည်တော်အရှိတဖြစ်လုံကြုံတည်တံ့ခိုင်မီအတွက်ထီးရန်နန်းရန်မြို့ရန်6မြို့ကိုပါတည်ထောင်ခဲ့ပါတယ်မြို့ရန်6မြို့အနက်အရှိဘက်တွင်ကွန်ဖရဲပတိခေါ်မြောက်ရီမြို့ကိုတည်ထောင်ခဲ့ပါတယ်မူလကမြောက်ရီမှာကရင်တလိုင်းကရင်တို့နေထိုင်ကြပြီးမြဝတီကိုဒုံမေးပတိဟုခေါ်ဝေါ်ခဲ့ကြပါတယ်တဲနုတဲချံရောနှောနေတဲ့မြို့လို့အဓိပ္ပာယ်ရပါတယ်တောင်ရင်မြစ်တွင်တဲနုတဲချံရောနှောလျက်ရှိပါတယ်မြောက်ရီမြို့တည်ပြီးတဲ့နောက်မှာတော့မုတ်တမွန်တို့ကကွန်ဖရဲပတိုင်ဟု၎င်းပကိုးမွန်တို့ကကွန်ဖရဲပတိဟု၎င်းခေါ်ဝေါ်ခဲ့ကြပါတယ်မြမအဓိပ္ပာယ်ကတော့သေးအေးမြရွာပဲဖြစ်ပါတယ်၎င်းခေါ်အားမြမတဝက်မွန်တဝက်ဖြစ်သေးအေးကိုခြံလက်ခါမြပတိဟုခေါ်ခဲ့ရမှာကာလကြာရှည်တဲ့အခါမှာမြဝတီဆိုပြီးတော့ဖြစ်ပေါ်လာခဲ့ပါတယ်အဲ့ဒီနောက်မှာတော့မြဝတီမြို့ပတ်ဝန်းကျင်တဝိုက်မှာမြကြောင်များကိုတူပေါ်ရရှိခဲ့တာကိုအစွဲပြုပြီးတော့မြရာဝရီဟုလည်းခေါ်ဝေါ်ခဲ့ကြောင်းလေ့လာတွေ့ရှိရပါတယ်။ရွှေမြုံဝန်စီရုံမြကြီးရှိခေါင်းလောင်းများတွင်တက္ကရာ1253ခုနှစ်တွင်မြရာဝရီဟုကပီးထိုးထားသည်ကိုလေ့လာတွေ့ရှိခဲ့ရပါတယ်။ထို့ကြောင့်၎င်းကာလမှာတော့မြဝရီမြို့ကိုမြရာဝရီဟုခေါ်ဝေါ်ခဲ့ကြောင်းလေ့လာသိရှိခဲ့ရပါတယ်။ဒုံမေးပတိ၊ကွန်ဖရဲပတိခေါ်မြရာဝရီမြဝတီမြို့ကိုတည်ထောင်ခဲ့တဲ့သူကတော့ကရင်တိုင်းရင်းသားမြို့သားမင်းသူမနာပဲဖြစ်ပါတယ်မြဝတီမြို့သည်ဇေယျမြို့၏မြို့ရန်ဖြစ်သည်နှင့်အညီသူမနာမင်းသည်မိမိ၏အရှင်သခင်အဒူလာမင်းကြီးအပေါ်လွန်စွာယုံကြည်လေးစားခဲ့သူတူဖြစ်ပါတယ်သူမနာမင်းသည်ဗုဒ္ဓဘာသာဝင်တူဖြစ်ပြီးဘာသာတရားအပေါ်အလွန်ကန့်ဆိုင်တဲ့သူလည်းဖြစ်ပါတယ်အမျိုးအမည်ရှိပြီးမင်းကျင်တရားနှင့်အညီတရားမျှတစွာအုပ်ချုပ်တတ်သူတူဖြစ်တဲ့အတွက်မြို့နေလူတို့ဤချစ်ခင်လေးစားမှုကိုရယူနိုင်ခဲ့တဲ့မင်းတပါလည်းဖြစ်ပါတယ်။မြောက်ရီမြို့ကိုတည်ထောင်ပြီးတစ်နှစ်အကြာမဟာတက္ကရာ131ခုနှစ်တွင်အင်ဂျင်900တအိမ်တည်ရှိခဲ့ကြောင်းတမိုင်းထောက်ထားရသိရှိခဲ့ရပါတယ်။မဟာတက္ကရာ131ခုနှစ်တွင်မြတ်စွာဘုရားရှင်သည်နောက်ပါယဟန်900တပါးနှင့်အတူတရုတ်ပြည်မာဂရမြို့မှတုတ်ကတဲတီအယုဒ္ဓယာဒွာရာဝရီယူရီယာပြည်၎င်းမှဒဝေမြို့သို့ဒေသစာရီကြွချီတော်မူခဲ့တယ်လို့ဆိုပါတယ်၎င်းမှမြဝရီတို့ရောက်ခဲ့ရာသူမနာမင်းသည်မြတ်စွာဘုရားကြွချီလာသည်ကိုကြားသိသည်နှင့်မြို့နေပြည်သူလူထုနှင့်တိုင်ပင်ကစုပေါင်း၍စွန့်ကပ်လူတန်းရန်စီစဉ်ခဲ့ကြတယ်လို့ဆိုပါတယ်၎င်းနောက်ကြောက်ပြ900တချက်ကိုရှာဖွေခင်းကျင်းပေးပြီးတော့မြတ်စွာဘုရားရှင်နှင့်ယဟန္တာ900တပါးအားစွန့်ကပ်လူတန်းခဲ့တယ်လို့ဆိုပါတယ်မြတ်စွာဘုရားရှင်သည်အများဌာနဆုံးကပ်လူတန်းမှုကိုခံယူပြီးနောက်မြို့နေလူတို့အားတရားရည်၏အမြိုက်စေးတက်ကြွတော်မူခဲ့ပါသည်။ပြီးတဲ့နောက်ဤသူမနာမင်းသည်နောက်ငါဘုရားပြိနိဗ္ဗာန်ဆန္ဒတော်မူပြီးတဲ့နောက်သာသနာနှင့်2000ကျော်မှဟန်တာဝရီပြည်ကြီးကိုစိုးအုပ်မင်းလုပ်ရလိမ့်မယ်ဟုပြားရိတ်ပေးတော်မူခဲ့ပါသည်။အဲဒီနောက်မှာတော့သူမနာမင်းကြီးသည်မြတ်စွာဘုရားထံမှသာသနာအရှိတည်သည်များကာလပတ်လုံးကိုးကွယ်ရန်တစုံတရာချီးမြှင့်ရန်လျှောက်ထားခဲ့ရာမြတ်စွာဘုရားရှင်ကစံတော်လေးစုကိုချီးမြှင့်တော်မူခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်မှာတော့မြတ်စွာဘုရားရှင်သည်မြဝတီမြို့မှာမြောက်အရက်ယောနကတိုင်ကျင်းမိုင်တို့ဆက်လက်၍ဒေသစာရီကြွချီသွားတယ်လို့ဆိုပါတယ်။သူမနာမင်းကြီးသည်မြတ်စွာဘုရားရှင်ကိုရောမြတ်ချီးမြှင့်တော်မူခဲ့သည့်စံတော်လေးစုအနက်မှစံတော်3စုအားအဒူလာမင်းကြီးတီထာကိုကွယ်သည်ဇေဒီ33စုအလဲဘဟုအစုရင်ဌာပနာလေးရဲ့ကိုးကွယ်ခဲ့ပါတယ်။
ကျန်တစုကိုတော့ရွှေကျုပ်ဖြစ်ထက်ကမြဝတီမြို့ရွှေမြင့်ဝန်ဆေးတော်မြကြီးမှာဌာပနာထားခဲ့တယ်လို့ဆိုပါတယ်။ဒီလိုနဲ့သူမနာမင်းနဲ့ရွာဆန်ပြီးတဲ့အခါမှာတော့တားတော်နှစ်တော်ရာဇာပွဲခံစေ၍အဒူလာမင်းကြီးကထီးမွေနှမ်းမွေဆက်ခံစေခဲ့ကြောင်းသိရပါတယ်။တားတော်နှစ်တော်ရာဇာသည်ခမဲတော်မိမခဲ့သည့်အတိုင်းမြို့ရာဖွံ့ဖြိုးတိုးတက်လာစေရန်အတွက်ဆောင်ရွက်ခဲ့ပါတယ်။မဟာတက္ကရ148ခုနှစ်မြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော်မူပြီးတဲ့အခါမှာတော့အဒူလာမင်းကြီးလည်းနှက်ရွာဆန်တော်မူခဲ့ပြီးတော့ဇေယဘူမိတိုင်းဤထီးရန်နှန်းရန်မြို့များမပြောင်မပြတ်တည်တံ့ခိုင်မြဲအောင်ထိမ့်သိမ့်ကိုကဲနိုင်မှုမရှိခဲ့သည့်အတွက်ဒွါရပူရ၆မြို့မှာဝါအစည်းပြည်တကယ်သူဖြစ်ကာတေချာစီခွဲထွက်ရပ်တည်ခဲ့ကြတယ်လို့ဆိုပါတယ်။ဤဒီကိုအခွင့်ကောင်းဆောင်နေသည့်ယောနကတိုင်းမှာယွန်းတပုံများကကျူးကျော်တိုက်ခိုက်မှုများပြုလုပ်လာခဲ့ကြတယ်လို့ဆိုပါတယ်။ထို့နောက်မှာတော့အရှိမြောက်နှင့်အစွန်းတွင်ရှိကြသည့်မိကလောင်မျိုးနှင့်ဒုံပွေမျိုးတို့သည်ယွန်းတို့၏လက်ထဲမှာကျဆင်းခဲ့ရတယ်လို့ဆိုပါတယ်။ကျံမျိုးလေးမျိုးကတော့စစ်တီရဲမဲ့အင်အားဖြည့်တင်းပြီးတော့ခံတပ်မျိုးများအဖြစ်ဆက်လက်တီထောက်ထားရှိနိုင်ခြင်းကြောင့်ယွန်းတဘုံများတိုက်ခိုက်နိုင်စွမ်းမရှိခဲ့ဘူးလို့ဆိုပါတယ်။မြဝရီမျိုးသည်အရှိပတ်စွန်းယောနကတိုင်းနှင့်နေမြေချင်းဆက်ဆက်လျက်ရှိသဖြင့်ယွန်းတဘုံများလက်တွင်သို့မကျရောက်ခဲ့စေရန်နှစ်တော်ရာဇာမျိုးသားမင်းကဥဆောင်ကာကွယ်၍ထိမ့်သိမ်းနိုင်ခဲ့တယ်လို့ဆိုပါတယ်။မြောက်ရီမျိုးကတော့ကျုံမျိုးယိုပြောင်းပစ်စဉ်အစရှိသည့်ခံတပ်မျိုးဤအင်္ဂါရဲများနဲ့အညီတိစောက်ခဲ့ပါတယ်။အရှိအနောက်တောင်များမှာလည်းမြို့ဝင်ပေါင်းများ၌မင်္ဂလာတံတားများဖြင့်စနစ်တကျစောင့်ကြဉ်စီခဲ့ပါတယ်။လက်ရှိမြောက်ရီမှာရှိနေသည့်မျိုးယိုကတော့ဤထောက်ထားရနှစ်တော်ရာဇာမင်းလက်ထက်တဲကစောက်ထားခဲ့သဖြင့်နှစ်သက်တမ်း2500ကျော်ရှိခဲ့ပြီပဲဖြစ်ပါတယ်။မြောက်ရီမျိုးကတော့နှစ်တော်ရာဇာမင်းလက်ထက်နောက်ပိုင်းအတန်ကြာသည့်အထိတည်ရှိခဲ့တော်လဲမင်းဆက်အထောက်ထားသမိုင်းများတွင်ရှာမတွေ့ခဲ့ဟုဆိုပါတယ်။မြောက်ရီမျိုးအနေဖြင့်ပသိဒဂုံတွန်တီဒလဟန်တာဝရီဘကူရမဝရီဝါကရုချက်ပင်းရီလမိုင်းစသောမျိုးပြဒေသများနှင့်ခေတ်ပြိုင်ဗုဒ္ဓဘာသာထွန်းလင်းတောက်ပခဲ့ကြောင်းသမိုင်းထောက်ထားများမှာတွေ့ရှိရတော်လဲမြောက်ရီမျိုးတမိုင်းမတန်းအသေးစိတ်ပြုစုထားမှုကိုတော့မတွေ့ရှိရဘူးလို့ဆိုပါတယ်။ထို့ကြောင့်နှစ်တော်ရာဇာနှင့်မြတ်ဆန်နီမင်းသမီးအကြားမင်းဆက်များစွာပြတ်လို့နေပါတော့တယ်။အခုကျွန်တော်ပြောပြပေးသွားတာကတော့မြောက်ရီဒေသခံတယောက်ကကျွန်တော်ကိုမျက်ဝေပေးထားတာကိုပြန်လည်းပြောပြပေးချင်တာဖြစ်ပါတယ်။မြောက်ရီရဲ့ထင်ရှားတဲ့နေရာတွေကတော့မြောက်ရီမျိုးရဲ့ချက်တီအဆောင်ရွှေမြင့်ဝန်ဇေတော်မြတ်ကြီးအပြင်ကိုမိချောင်းကုန်းဗုဒ္ဓဘာသာဘုန်းကြီးကျောင်းရက်တော်မူဖျားထိုင်တော်မူဖျားမြတ်ဆန်ဒီပန်းချံမြတ်ဆန်ဒီရေကန်ရွှေခေါင်းလောင်းမြို့စဉ်ကြောက်လုံးကြီးဖျားမူလဤမူလအတောင်မော်ဖျားလေးကီကော်ရေတကွန်တောနော်ရေတကွန်မဲထော်တလေးရေပေါ်စီအင်ချင်းမြန်ရေပေါ်စီချောင်းဆောင်ရေပေါ်စီမောတူရေတကွန်ရွှေတကွန်ပုံတူဖျားကန့်ကော်တထောင်တောင်ပေါ်ဖျားဖျားကြီးညာစီချိုက်ထီယိုးပုံတူအတိတ်ထံအောင်ဖျားအတိတ်ထံအောင်ဖျားကွင်းတို့ပဲဖြစ်ပါတယ်စိတ်ပါဝင်စားတယ်ဆိုလို့ရှိရင်တော့ဒီနေရာတွေကိုလည်းသွားရောက်ပြီးတော့လေ့လာလို့လည်းရပါတယ်ကျွန်တော်အနေနဲ့ကတော့အချိန်တိတ်မရတာဖြစ်တဲ့အတွက်ရွှေမြင့်ဝန်ဇေတော်မြတ်ကြီးကိုဖူးပြီးတာနဲ့မြောက်ရီမြို့ရဲကိုစံကင်နဲ့ပတ်ကြည့်ပြီးတာနဲ့တန်းပြီးတော့ပြန်လာခဲ့တာပဲဖြစ်ပါတယ်ဆိုတော့အချိန်ရတယ်ဆိုလို့ရှိရင်တော့အခုကျွန်တော်ပြောပြပေးရတဲ့နေရာတွေကိုထပ်မံသွားရောက်ပြီးတော့လေ့ပတ်လို့ရပါတယ်လောလောဆယ်မြောက်ရီမြို့ချင်းကြီးကတော့မြောက်ရီမြို့ကနေပြီးတော့တခြားဒေသတစ်ခုခုကိုသွားမယ်ဆိုလို့ရှိရင်တော့ကားတွေအကုန်လုံးကမနက်ပိုင်းပဲထွက်ပါတယ်ညနေပိုင်းဘာကားမှမရှိပါဘူးဆိုတော့ကွာမြောက်ရီကိုသွားမယ်ဆိုလို့ရှိရင်တော့ဆော့ဆော့သွားပြီးဆော့ဆော့ပြန်မယ်ဆိုလို့ရှိရင်တော့ရပါတယ်တကယ်လို့ကိုက12နာရီကျော်မှရောက်သွားတယ်ဆိုလို့ရှိရင်တော့မြောက်ရီမှာတညအေးရတော့မှာပဲဖြစ်ပါတယ်